မင်္ဂလာပါ MN DevOps ကနေပြန်နေကြိုဆိုပါရစေဒီတစ်ခါကျွန်တော်တို့ဗီဒီယိုလေးမှာကျွန်တော်ဗာလေး share ပေးမလဲဆိုရင်ဒီ graphic designer တွေရဲ့ graphic designer နဲ့ပတ်သက်ပြီးတော့အလုပ်လုပ်နေတဲ့လူတွေအတွက်ပေါ့ကိုလိုအပ်တဲ့ design အတွက်ဘယ်လို idea လေးတွေ brainstorming လုပ်လို့ရတယ်ဆိုတဲ့ဟာလေးတွေကိုကျွန်တော် share ပေးမယ်အဓိကတော့ကျွန်တော် website name လေးတွေကိုပြောပြပေးမှာဒီ website လေးတွေကတချို့တည်ပြီးသားလူတွေရှိလိမ့်မယ်မတည်သေးတဲ့လူတွေဆိုရင်လည်းကျွန်တော်တို့ရဲ့အသုံးပြုတဲ့ computer မှာဒီလို bookmark လေးတွေမှတ်ပြီးတော့တင်ထားလို့ရတယ်ဟုတ်ပြီနော်โอเคပထမဦးဆုံးလေ့လာရမယ့် website ကကြတော့ကျွန်တော်လူတိုင်းနဲ့ရင်းနှီးပြီးသားဖြစ်တဲ့ Behance ဆိုတဲ့အကောင်လေးဟုတ်ပြီအဲ့ဒီ Behance ဆိုတဲ့အကောင်လေးကကြတော့ကျွန်တော်တို့ဒီ Adobe ရဲ့ official website တစ်ခုဖြစ်ပြီးတော့ဒီကောင်ထဲမှာကျွန်တော်တို့ portfolio တွေပါလုပ်လို့ရတယ် portfolio ဘာလို့ဆိုတာကကျွန်တော်တို့ဒီ graphic designer တွေအတွက်လိုအပ်တဲ့ website တစ်ခုပုံစံမျိုးပေါ့ဟုတ်ပြီနော် CV form မှာထည့်လို့ရတယ် website ပုံစံမျိုးလေးတွေအဲ့ဒီ portfolio နဲ့ပတ်သက်ပြီးတော့လဲကျွန်တော် video တစ်ခုထပ်လုပ်ပြီးအောင်မယ်ဒီ Behance ကိုသုံးပြီးတော့ portfolio တစ်ခုဘယ်လိုတည်ဆောက်လို့ရတယ်ဆိုတာဟာကိုလဲကျွန်တော်ထပ် share ပေးထားအောင်မယ်အခုလောလောဆယ်ဒီ Behance ကိုသုံးပြီးတော့သူ့ရဲ့ဒီ search engine မှာကိုလိုချင်တဲ့ဟာလေးတွေကိုရိုက်ရှာလို့ရတယ် okay အခုကျွန်တော်ဒီမှာ banner design advertising Facebook ad လို့ရိုက်ထားတယ်ဟုတ်ပြီနော် advertising ads လို့ကျွန်တော်ရိုက်ထားတယ်နောက်ကနေမှ Facebook ads လို့ပြီးတော့ကျွန်တော်ထည့်ရိုက်ထားတယ်အဲ့တော့ကျွန်တော်တို့အဓိကတော့ဒီ Facebook ပေါ်မှာအသုံးပြုလို့ရမယ် ADS design ကြော်ညာ design လေးတွေကိုကျွန်တော်တို့ဒီမှာလိုက်ရှာလို့ရတယ်အဓိကတော့ကျွန်တော်ထပ်တတိပေးချင်တာကကျတော့ design ကို inspire ဖြစ်ပြီးတော့ဆွဲခိုင်းတာလုံးဝကြီး copy ယူခိုင်းတာမဟုတ်ဘူးဟုတ်ပြီနော်ဒီပုံကြီးကိုစေပြီးတော့အပေါ်ကနေလုံးဝကြီးလိုက်ပြီးဆွဲခိုင်းတာမဟုတ်ဘူးဒီ design လေးကို idea ယူပြီးတော့ဟုတ်ပြီနော်ကိုယ့်ရဲ့ product နဲ့ဘယ်လိုပြောင်းပြီးသုံးလို့ရမယ်ဆိုတဲ့ဟာလေးတွေကိုစဉ်းစားတတ်အောင်ပြောပြပေးတာဟုတ်ပြီနော်ဒီ design တွေအများကြီးရှိတယ်ကျွန်တော်တို့ဥမာကိုကြိုက်တဲ့ project တစ်ခုပေါ့ကြည့်လိုက်ပဲဥမာကျွန်တော်တို့ကအစားတောက်နဲ့ပတ်သက်ပြီးတော့ design ဆွဲမယ် color တွေပါတွေတည်ကျင်တယ်ဆိုရင်ဒီမှာကြည့်ကြည့်မယ်ဟုတ်ပြီနော်ဒီကောင်လေးကိုကျွန်တော်တစ်ချက်ထောက်လိုက်မယ်ဆိုရင်အဲ့ဒီပုံနဲ့ပတ်သက်တဲ့ဒီမှာ project လေးတွေကြာလာမယ်ဟုတ်ပြီတော့သူသုံးထားတဲ့ color လေးတွေကျွန်တော် copy ယူလို့ရတယ်ဒီ color group လေးတွေသုံးလို့ရတယ်ပေါ့ဟုတ်ပြီဒီမှာသူထားတဲ့ layout ပုံစံမျိုးလေးတွေလည်း try ကြည့်လို့ရတယ် font ပုံစံမျိုးလေးတွေလည်းသူ့အတိုင်းပဲစဉ်းစားကြည့်လို့ရတယ်ဟုတ်ပြီနော်ဒီပုံစံမျိုးလေးတွေပေါ့ကိုယ့်ရဲ့ product လေးနဲ့လည်း try ကြည့်လို့ရတယ်ဟုတ်ပြီနော်သူကအတိုင်းပဲ project တစ်ခုကိုထောက်လိုက်မယ်ဆိုရင်အဲ့ဒီအောက်မှာသူရဲ့ဓာတ်ပုံအကြီးတွေကိုကျွန်တော်တို့ဒီမှာကြည့်လို့ရတယ်ဟုတ်ပြီနော်ကြည့်လို့ရတယ် okay ဒါကကြတော့ကျွန်တော်တို့က Behance ဆိုတဲ့ website လေးနောက်တစ်ခုကကြတော့ကျွန်တော်တို့က DRIBBNE Dribble ဆိုတဲ့ website လေးအဲ့ဒီ Dribble ဆိုတဲ့ website လေးကလည်းကျွန်တော်တို့က idea တော်တော်များများဒီမှာယူလို့ရတယ် okay အခုကျွန်တော် business card ဆိုရင်သူကဒီမှာ business card နဲ့သက်ဆိုင်တဲ့ post တွေအများကြီးပဲဟုတ်ပြီနော်အဲ့ဒီမှာကိုကြိုက်တဲ့ design ကိုလိုက်ရှာပြီးသွားအဲ့ဒီ design ကို inspiration ယူပြီးတော့ပြန်ဆွဲကြည့်ဒါမှမဟုတ် design 3ခု4ခုကိုပေါင်းပြီးတော့မှ inspiration ယူပြီးတော့လည်းပြန်ဆွဲလို့ရတယ်ဟုတ်ပြီနော် Dribble လည်းအခုနောက်အောင်က Behance အတိုင်းပဲကျွန်တော်တို့ကသူ့ရဲ့ဒီ search engine မှာတိုက်ရိုက်ရှာလို့ရတယ် sign in တွေ sign up တွေဘာမှလုပ်စရာမလိုဘူးဟုတ်ပြီနော် Dribble ကကြတော့ sign in လုပ်စရာလိုလိမ့်မယ် sign in လိုတယ်ဆိုရင်ကိုယ့်ရဲ့ Google account နဲ့ sign up လုပ်လိုက်ဟုတ်ပြီနော်အကြရင်ကျွန်တော်တို့ကသုံးလို့ရတယ် search engine မှာကိုလိုချင်တဲ့ဟာကိုရိုက်ရှာလိုက်အောင်ပဲဘာမှလုပ်စရာမလိုဟုတ်ပြီနော်လိုက်ရှာပြီးတော့ဆိုဒီမှာရှိတဲ့ပုံလေးတွေကိုဖွင့်ကြည့်ပြီးတော့ try ကြည့်လို့ရတယ် okay နောက်တစ်ခုကြည့်မယ်နောက်တစ်ခုကကြတော့ကျွန်တော်တို့က Deviant Art ဆိုတဲ့ကောင်လေးဟုတ်ပြီအကောင်လေးကကြတော့ကျွန်တော်တို့အခုလိုမျိုးဒီ vector portrait တွေပေါ့ဟုတ်ပြီနော်ကျွန်တော်လူပုံဆွဲတာတွေ character ပုံဆွဲတဲ့ဟာတွေအတွက် idea ရှာခြင်းနဲ့ဆိုရင်ဒီ website လေးကိုသုံးလို့ရတယ်ဒီ website ထဲမှာကျွန်တော်တို့ကဥမာ vector app တော့ဆွဲတယ် vector app ကိုမှနောက်ခံ background ဘယ်လိုထားရမလဲအဲ့လိုမစဉ်းစားမတတ်တော့ဘူးဆိုရင်ကျွန်တော်ဒီ website လေးမှာလိုက်ရှာကြည့်လို့ရတယ်ဟုတ်ပြီနော် okay Deviant Art ဆိုတဲ့ကောင်လေးဒီကောင်လေးကိုလည်း try လုပ်ကြည့်ပါဒီကောင်လေးလည်း sign up တွေ sign in တွေဘာမှလုပ်စရာမလိုကျွန်တော် search bar မှာတိုက်ရိုက်ရှာလို့ရတယ် okay နောက်တစ်ခုကကျတော့ကျွန်တော် logo ပုံဆိုတဲ့ကောင်လေးကကျတော့အဓိက logo idea လေးတွေပေါ့ဟုတ်ပြီနော် logo ဖြစ်တဲ့အတွက်လုံးဝ copy ကူးလို့မရဘူး copy မကူးဘဲနဲ့ဒီကောင်ရဲ့ idea လေးကိုကြည့်ပြီးတော့ဟုတ်ပြီနော်ကိုယ့်ရဲ့ product တွေကိုယ့်ရဲ့ကိုယ်ပိုင် color တွေကိုယ်ပိုင် design တွေနဲ့ပြန်ပြီးတော့အသုံးပြုရလိမ့်မယ်ဟုတ်ပြီနော်ဒီကောင် inspiration ယူခြင်းလဲဆိုရင်ဒီကောင်လေးဒီမှာ search bar လေးရှိတယ် search icon လေးတစ်ချက်နှိပ်လိုက် okay ဒါဆိုရင်အခုကြည့်ကြည့်မယ်ဟုတ်ပြီနော်စာအုပ်ဆိုင်အနေနဲ့ပေါ့ဒီမှာဆိုရင် idea လေးတွေထွက်လာတွေ့လားဒီမှာဆိုရင် grow share bro စာအုပ်ပုံစံမျိုးလေးတွေဒီပုံစံမျိုးလေးတွေဒါတွေဆို inspiration ယူလို့ရတယ်ကိုယ့်ဘက်တော့ကိုစဉ်းစားတတ်တယ်ဆိုရင်စဉ်းစားတကယ်လို့
idea ဘလို့မှမထွက်ဘူးဆိုရင်ဒီမှာလိုက်ရှာကြည့်လို့ရတယ်ဟုတ်ပြီနော်ဒါဆိုစောင်းနဲ့ပတ်သက်တဲ့ logo တွေကြီးပဲဒီ logo တွေအကုန်လုံးကကျွန်တော်တို့ copy ယူလို့မရဘူးဒါအသုံးပြုထားတဲ့ logo တွေဖြစ်တယ်အဲ့အတွက်ကျွန်တော်တို့ကဒီကောင်တွေရဲ့ idea ကိုပဲယူလို့ရမယ် idea ယူပြီးတော့မတူအောင်ပြန်ဆွဲရမှာနားလည်မယ်နော် try ကြည့်ပါဒီ website လေးကလည်းကျွန်တော် logo designer တွေအတွက်တော်တော်အသုံးဝင်တဲ့ website လေးဖြစ်တဲ့ logo pon ဆိုတဲ့ကောင်လေး okay နောက်တစ်ခုကကျတော့ကျွန်တော်တို့ရဲ့ favorite ကြီးဖြစ်တဲ့ Pinterest ပေါ့ဟုတ်ပြီနော် Pinterest လို့ခေါ်တဲ့ကောင်လေး okay ဒီကောင်လေးက graphic designer တွေအတွက်လုံးဝကိုကျွန်တော် resource အရန်များတဲ့ကောင်လေးကိုကြိုက်တဲ့ဟာကိုဒီမှာရိုက်ရှာလိုက်အောင်ပဲရိုက်ရှာပြီးသွားပြီဆိုတော့ကျွန်တော်ဒီအောက်မှာသူနဲ့သက်ဆိုင်တဲ့ detail တွေပါထပ်တက်တယ်ဟုတ်ပြီနော်ဥမာ typography design ဆိုရင်ဒီမှာ typography design အဲ့ဒီ typography ကိုမှကျွန်တော်တို့ကဥမာ Arabic style သွားမလား Chinese style သွားမလား okay ဒီမှာ futuristic style သွားမယ်ဆိုရင် futuristic လို့နှိပ်လိုက်ရင်ဒါနောက်ထပ် search engine ထပ်တက်သွားလိမ့်မယ် okay ဒီမှာဆိုရင်ကျွန်တော်တို့ future style နဲ့ typography design လေးတွေကြာလာလိမ့်မယ်ဟုတ်ပြီနော်ဒီကောင်လေးတွေလည်း inspiration ယူလို့ရတယ်ဒီမှာလည်းကျွန်တော်တို့ကအကုန်နီးပါးရှာလို့ရတယ် logo design လည်းကျွန်တော်ဒီမှာ like ရှာလို့ရတယ်ဥပမာ M logo design ပေါ့ဒါဆိုရင်သူ M နဲ့ပတ်သက်တဲ့ logo design idea လေးတွေကြာလာလိမ့်မယ်ဟုတ်ပြီနော် okay အဲ့ဒီဟာလေးကိုကြည့်ပြီးတော့ကျွန်တော်တို့က inspiration ယူလို့ရတယ်ပင် interest တို့ပါလို့ဆိုရင်လည်းကျွန်တော်ဓာတ်ပုံလေးပါရေးကျင်တယ်ဆိုတော့သူကဓာတ်ပုံဆေးရလဲလွယ်တယ်ဓာတ်ပုံတွေကိုထောက်ပြီးသွားဆိုဒီမှာရှိတဲ့1430ကိုနှိပ်ပြီးတော့ download image ဆိုပြီးတော့ဓာတ်ပုံဆေးလို့ရတယ်ဟုတ်ဒါမှမဟုတ်တခြား save နည်းနဲ့လည်း save လို့ရပါတယ် okay နောက်ထပ် website တစ်ခုကကျတော့ကျွန်တော်တို့ဒီ free pick လို့ခေါ်တဲ့ website လေးပေါ့ဟုတ်ပြီနော်အဲ့ဒီ website လေးကကျတော့ကျွန်တော်တို့က design inspiration တွေပါမဟုတ်ဘူးသူထဲမှာရှိတဲ့တချို့ design လေးတွေကိုကျွန်တော်တို့ကပတ်စံနဲ့ဝယ်ပြီးတော့အသုံးပြုလို့ရတယ်ဟုတ်ပြီနော်ဒီမှာဆိုရင်ကျွန်တော်တို့သူ့ရဲ့ premium feature မှာဆိုရင်ဘာတွေပါမလဲဆိုရင်တစ်လကိုသူက15 euro ပဲရှိတယ်ဟုတ်ပြီနော်15 euro သုံးပြီးတော့လေ့ကျင့်လို့ရတယ်ဒီမှာသူက free ရကြတော့ကျွန်တော်တို့က access ကို download ရတဲ့ product လေးတွေကနည်းနည်းပဲရှိတယ် premium မှာကြတော့ကျွန်တော်တို့ကစိတ်ကြိုက် download လုပ်လို့ရတယ်ပြီးသွားပြီဆိုရင် copyright တွေပါညှိစေရအကြောင်းမရှိဘူးဟုတ်ပြီနော်ကိုပိုင်စီဝိုင်းလုပ်နေတဲ့လူတွေပါရဲ့အတွက်ကကျတော့ကျွန်တော်တို့က free pick ကိုသုံးပြီးတော့ try ကြည့်ဟုတ်ပြီနော်အဲ့ဒါပိုလွယ်လိမ့်မယ် okay အခုကျွန်တော်ဒီ free pick မှာဆိုရင်ကျွန်တော်တို့ search engine မှာကိုရိုက်ရှင်တာဥပမာပေါ့ business get design လို့အဲ့လိုဟာရိုက်လို့ရတယ်ဥပမာ social advertising ပေါ့ဟုတ်ပြီနော် social advertising ဆိုရင်သူက social advertising နဲ့သက်ဆိုင်တဲ့ post တွေကြာလာလိမ့်မယ်အဲ့ဒီမှာကျွန်တော်တို့က free အသုံးပြုမဲ့လူတွေအတွက်ကကြတော့တချို့ design တွေကို free download ဆွဲလို့ရတယ်ဟုတ်ပြီနော်ဥပမာအခုကျွန်တော်ဒီနားလေးတွေမှာဆိုရင်သူက Chrome ပုံစံတက်တက်ဖူလေးမပြထားဘူးဆိုရင်အဲ့ဒီဟာလေးတွေက download ဆွဲလို့ရတယ်ဟုတ်ပြီတချို့ design တွေမှာသူကဒီမှာဆိုရင်ဒီနားလေးတွေမှာတက်တက်ဖူပုံစံမျိုးလေးပြနေတယ်အဲ့ဒါဆိုရင်ကျွန်တော် download ဆွဲလို့မရဘူးဟုတ်ကဲ့နော်ကျွန်တော်ဒီထဲမှာရှိတဲ့ idea လေးတွေကိုလည်း inspiration ယူပြီးတော့ပြန်အသုံးပြုလို့ရတယ် copyright မငြိအောင်သုံးမယ်ဆိုရင်ကျွန်တော်ဒီမှာ free site design လေးရှိတယ်ဟုတ်ပြီဒါဆိုရင်ကျွန်တော် free design အဲ့ဒီ free design ကို download ဆွဲပြီးတော့ကျွန်တော်တို့ကသက်ဆိုင်ရာ Adobe Illustrator မှာဖြစ်သူကဒီမှာ file format ပြပေးထားတယ်ဟုတ်ပြီနော် Photoshop ကြည့်ပတ်ဒါဆိုရင် Photoshop ဘိုင်းဖြစ်တဲ့အတွက် Photoshop ကိုအသုံးပြုပြီးတော့နည်းနည်း adjustment လေးပြင်လိုက်လို့ရတယ်တပ်ပုံလေးပါလေးအစားသွင်းဟုတ်ပြီနော်ဒါဆိုရင်ကိုလိုအပ်တဲ့ design လေးတွေရလိမ့်မယ်နောက်တစ်ခုကကျတော့ဒီမှာကျွန်တော်ဘာရှာလို့ရသေးလဲဆိုရင် vector လေးပါရိုက်ရှာလို့ရတယ်ဟုတ်ပြီနော် vector ဆိုတာကျတော့ကျွန်တော် social advertising တွေမှာပေါ့ကာတွန်းပုံလေးတွေထည့်ခြင်းတယ်လို့ဟုတ်ပြီနော်အဲ့လိုအခါမျိုးလေးမှာဆိုရင်ကျွန်တော်တို့ဒီမှာလဲကိုလိုချင်တဲ့စာကိုရိုက်ရှာလိုက်မယ်ဆိုရင်သူက vector shape လေးတွေကြာလာနိုင်မယ်ဒီပုံစံမျိုးလေးသုံးလို့ရတယ်ဟုတ်ပြီနော်ဒါဆိုရင်ဒီကောင်လေးကို download ဆွဲနှိပ်ပြီးတော့ download ဆိုတဲ့ကောင်လေးကိုနှိပ်မယ်ပြီးတော့ဆိုရင် free download ဆိုတဲ့ကောင်လေးကိုထပ်နှိပ်လိုက်ဒါဆိုရင်သူက download ကြာလာနိုင်မယ်ဟုတ်ပြီနော် download ဆွဲပြီးတော့အဲ့ဒီ file ကိုဖွင့်ပြီးတော့ကိုယ့်ရဲ့ project ထဲမှာဒီ icon လေး logo လေးတွေထည့်လို့ရမယ် okay ဒါ freepik ဆိုတဲ့ website လေးပါ okay နောက်ဆုံးတစ်ခုကကြတော့ကျွန်တော်တို့က Google Image ပေါ့ Google Image ကကြတော့ကျွန်တော်သိပြီးသားဖြစ်လက်ပါလိမ့်မယ်ဒါပေမဲ့ကျွန်တော် aware ဖြစ်အောင်ပြန်ပြောပြလိုက်တာ Google Image ကလည်းကျွန်တော်တို့ကဓာတ်ပုံလေးပါလေး idea ပါအလွယ်တကူရှာလို့ရတယ်သူကတော့ကျွန်တော်တို့ဒီ browser internet ထဲမှာရှိသမျှ website တွေအကုန်လုံးမှာတင်ထားသမျှပုံတွေကိုသူကရှာပေးမှာဖြစ်တယ်တနည်းအားဖြင့်စုပြီးကြည့်လို့ရတာပေါ့ဟုတ်ပြီနော်ဒါပေမဲ့ resolution ကောင်းကောင်းကြည့်ချင်တယ်ဆိုရင်တော့ဒီတခြား website တွေကိုအသုံးပြုရမယ်ဒီကောင်ကကျတော့ Google Image ကကျတော့ resolution တွေဘာတွေတော့တိတ်တော့မကောင်းဒါပေမဲ့ကျွန်တော်တို့က idea ကိုအမြန်အပေါ်ကနေကြည့်ချင်တယ်ဆိုရင်တော့ Google Image သုံးလို့ရတယ်
Okay ဒါကတော့ဒီလောက်ပါပဲကျွန်တော်ဒီ website 8ခု sorry 9ခုပေါ့9ခုကိုသေချာမှတ်ထားပါ bookmark လုပ်ထားကိုယ့်ရဲ့ browser တွေမှာပြီးလာရင် project တစ်ခုစတော့မယ်ဆိုရင်ဒီ design idea လေးတွေယူပြီးမှ project တစ်ခုစလုပ်ကြည့်ဟုတ်ပြီเนาะလုပ်ငန်းကိုင်တန်းနဲ့အကုန်လုံးအဆင်ပြေပါလိမ့်မယ်ကျေးဇူးတင်ပါတယ်ကောင်းမွန်တဲ့နေ့လေးတစ်နေ့ပိုင်ဆိုင်ပါသေးဗျာ